มิงลาญาจ้ามาเขมยาเนดีรอมูลิวัตานะสลาเบดาญ่อจ้ามุอูซีฐานะมา2022ခုနှစ်ဒီဇင်ဘာလ29ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မူလဝတ္တသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာမြေပြေတော်မှာ30ဒီဂရီဆဲလ်စီယပ်86ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ32ဒီဂရီဆဲလ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီဆဲလ်စီယပ်82ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မူလဝတ္တဂျိုလူမှာဖမ်းဝင်ရရှိတဲ့ပုံများကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်အထင်ဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အနှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံတောင်ပိုင်းဆုံးဒေသတွေမှာတိမ်ထူထပ်နေပြီးကြံဒေသတွေမှာတိမ်အနှင်းငယ်မှာတိမ်အထင်အထင်ဖြစ်ထွန်းနေပါတယ်ဘင်္ဂလားပင်လယ်အော်အချိန်ဒီမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်အထင်ဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အနှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာလိုင်းအတင်တင်ရှိပါမယ်လိုင်းအမြင့်မှာမြမကန်ရန်တစ်ချောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာ၄ဘီမှ၆ဘီခန့်ရှိနေပါတယ်မနှက်ဖြန်မွန်တဲချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္လာရီတိုင်းဒေသကြီးတို့မှာတိမ်အထင်အထင်ဖြစ်ထွန်းကနေပြည်တော်ပဲခူးတိုင်းဒေသကြီးနဲ့အေရာဝတီတိုင်းဒေသကြီးတို့မှာအများအားဖြင့်တာယာပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်အနေဆောင်ပူချိန်မှာ16ဒီဂရီဆဲလ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မုန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်အထင်အထင်ဖြစ်ထွန်းပါမယ်။အနေဆောင်ပူချိန်မှာ18ဒီဂရီဆဲလ်စီယပ်64ဒီဂရီဖာရင်ဟိုက်ရှိနေပါလေ။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မုန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်အထင်အထင်ဖြစ်ထွန်းပါမယ်။အနေဆောင်ပူချိန်မှာ16ဒီဂရီဆဲလ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနေပါလေ။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနယ်အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးတချုံရွာနေပါတယ်အခုတင်ပြခဲ့တာတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ